ကျွန်တော် main game နဲ့ဆိုလို့ရှိရင်ဒါကျွန်တော်တို့နှစ်ယောက်လုံးဟောပေါ်ဆက်ကျွန်းလို့ရှိမှာ moral လောက်ခဲ့ရဆုံရတယ်တကယ်ချင်းနေ့မတူတူလှုပ်လာခဲ့ပြီးတော့ဒီလိုမျိုးအရန်အောင်မြင်နေရပြန်တော့ပို့ပြီးဝမ်းသာတာပေါ့ PT လည်းဖြစ်တယ်ကိုယ်တကယ်ချင်းတယောက်ဒီလိုမျိုးပိတ်ကောင်းမှမြင်နေရတဲ့တော့တိုင်းမသိကွာတာအမေကလည်းရောက်ရှောက်ပြီဟုတ်တယ်ဟုတ်တယ်ရောက်ခဲ့ပြနေပြီဟုတ်တယ် main game ဖြစ်သွားပြီဟောမင်းသားဖြစ်သွားပြီတောင်းတော့ပြန်ရတော့မင်းသားရွှေမင်းသားကြီးဖြစ်သွားပြီအော်ဒီကတော့ကျွန်တော်တကယ်ချင်းမေဖို့မြက်ကောတော့ကျွန်တော်တို့အမတီကိုယုံအောင်ကွန်မက်ဆန်အောင်ပါတဲ့အတွက်ကြောင့်မလို့လည်းဝေးရမှာတက်ပြပါတယ်ပြပါပဲကျွန်တော်တကယ်ချင်းမေဖို့မြက်ဒီကတော့မင်းကမင်းကပြီးတော့ EDM စီကကျွန်တော်လူတွေပေါ့ကျန်သားချက်ကတော့ဒီကတော့ကျွန်တော်တကယ်ချင်းမင်းခက်ပါနေတာတော့ပြီးတော့1မှာလည်းတော်တော်ကောင်းလာတယ်လीကောင်းလာတော့2မှာခိုးတာပြတ်ပါတာဆိုတော့နည်းနည်းစိတ်ဝင်စားမှုကောင်းလာတော့ဟုတ်နောက်ပြီးတော့ဒီရုပ်ရှင်ရဲ့ official trailer မှာလည်းနည်းနည်းပရိသတ်သူတို့ဖြစ်စီမဲ့အဲ့လိုမျိုးဇက်ကွက်လေးတွေပါတော့ပို့ပြီးတော့စိတ်ဝင်စားမှုကောင်းမဲ့ဖြစ်လာတယ်ဒါပေါ့ကျွန်တော်တို့ယောက်ျားလေးဒီကအဓိကဟိုယောက်ျားလေးတကယ်ချင်း၄ယောက်လားလောအလိုဆုံပြီးတော့သူရဲ့ဘဝဆက်ကြောင်းလေးကိုပြရစလားဆိုကျွန်တော်ယောက်ျားလေးပေါ်ရတော့ကြည့်ရတော့ဘူးမိုက်တယ်ဒါအဓိကဘဝပြပါလေဒီလိုမျိုးတကယ်ချင်းနေစုပြီးတော့ကျန်လာတဲ့ဟာမျိုးတွေရှားလဲရှားတယ်လို့အရှင်ပြီးတော့ drama လည်းပါတယ် action drama လည်း drama ဆိုတော့တော်တော်လေးပိုက်ပါတယ်ဒီဘဝကိုအမြတ်ပြီးခြင်းလေစိတ်ချပါအကြခင်မုံတိုင်းနေလားတော့โจโจเนี่ยหนีไปสู่ช่อมาหมดก็มาโจโจเปลี่ยนล่ะพี่ลูกลูกอะเปลี่ยนไอ้เนี่ยปูซื้อเลยก็ได้เปลี่ยนไอ้เนี่ยปูซื้อเลยไอ้เนี่ยอ่ะไม่ซื้อซื้อเลยซื้อมาเลยกูรู้อ่ะดูๆซื้อจ้ะกูรู้อ่ะเลยไปซื้อจ้ะกูไม่เล่นมาหรอกไม่แก่เลยไม่ย่อไม่ย่อไม่ย่อအဲ့ဒါဘောလာဘောကိုနီးကွယ်မို့ပေါ့မီဆိုတာပေါ့မီဆိုတာဟုတ်တယ်ဆိုတော့ပျော်တယ်ဆိုလို့မဆိုဘူးပျော်တယ်ဆိုဆိုလို့မရပျော်တယ်ဆိုလို့မရစိတ်နှံတော်ရဲ့မကွေးမျိုးစိတ်ရွှေရနာထူးစေးရောင်းပွဲတော်ကြီးကိုနိုဝင်ဘာလ22ရက်နေ့မှ26ရက်နေ့ထိမကွေးမျိုးကောင်းမွန်စူပါဆန္နာရီ9ရက်တိုက်တိုင်းအတန်ဆုံးဆေးများဖြင့်ရောင်းချပေးသွားပါမည်စိတ်သိချက်ပေါ်တဲ့ဝဲယူပါကတက်မိုးကြီးရွှေသားထန်နဲ့ငွေသားအမောင်များစွာကိုထိုက်ထိုက်တန်တန်ပေးရသွားမှာဖြစ်ပါတယ်စိတ်တယ်များကို25ရာခိုင်နှုန်းအထူးလျှော့ဈေးနဲ့အလဲ 0% နဲ့ရရှိမဲ့အခွင့်အရေးဒါ့အပြင်စိတ်ရွှေတွေကိုတစ်နှစ်ပြည့်တာနဲ့ 1% အမြတ်ပေးသွားမှာဖြစ်လို့စိတ်နှံတော်ရဲ့မကွေးမျိုးကောင်းမွန်စူပါဆန္နာရီကျမပြုလုပ်မဲ့ရွှေရနာအထူးဇာတ်ပွဲကြီးတွေလာရောက်ဝယ်ယူအားပေးဖို့ဖိတ်ခေါ်လိုက်ပါတယ်ဟောတော့ဝန်တာတော့ကျွန်တော် main game နဲ့ဆိုလို့ရှိရင်ဒါကျွန်တော်တို့နှစ်ယောက်လုံးဟောပေါ်ဆက်ကျွန်းလို့ရှိမှာ moral လောက်ခဲ့ရဆုံရတယ်တကယ်ချင်းနေ့မတူတူလှုပ်လာခဲ့ပြီးတော့ဒီလိုမျိုးအရန်အောင်မြင်နေရပြန်တော့ပို့ပြီးဝန်တာတော့ PT လည်းဖြစ်တယ်ကိုယ်တကယ်ချင်းတယောက်ဒီလိုမျိုးဖိတ်ခေါ်အောင်မြင်နေရတဲ့တော့တိုင်းမသိကွာတာဟုတ်တယ်ဟုတ်တယ်ရောက်ခဲ့ပြနေပြီဟုတ်တယ်မေကန်ကြီးဖြစ်သွားပြီဟောမင်းသားဖြစ်သွားပြီတနောက်လို့ပြရတော့မင်းသားရွှေရှင်မင်းသားကြီးဖြစ်သွားပြီဟုတ်ပါတယ်ဒါတော့ဒီလိုပါပဲအကိစ္စပြီးပဲရှင်းရပြီးတော့နောက်တနေ့ကသွားတော့မလို့လားပြီးရအကိစ္စရှင်းရမယ်ကျွန်တော်လည်းဟောမင်းခန့်လည်းဟိုဆက်လာပိုင်းလည်းပါဒရိုက်ယာအောက်ချမ်းလူလည်းဟိုမဟာပါဘောတော့တကြောပြန်ဆွဲကကျဲမှုရှိပါတယ်ဟုတ်ရှင်းပါလေကျွန်တော်တို့ဟို Redara ဆိုရယ် EV ကြောင့်ညာလေးကြောင့်ညာလေးကြောင့်ကျွန်တော်ကျွန်တော်တို့မင်းခန့်လည်းဆုံနေကြပဲအရင်ကျွန်တော်တို့အမရီကူမရိုက်တော့ဆိုလို့ရှိရင် CV တွေနှစ်ခုသုံးခုလောက်ဆုံပြီးတယ်ကျွန်တော်တို့တော်မော်ရီလောကမှာတွေကတကယ်ကြီးဆိုတော့ဆုံမှုပါတယ်ကျွန်တော်ညီကလေးလိုဖြစ်နေတယ်ကိုကြီးတိုင်းမင်းတဲ့အချောင်းကတော့ပြင်တော့ဖို့ပဲလားအဲ့ကိစ္စအလကားစားပါတကယ်တော့ဟိုကျွန်တော်တို့တကယ်ချင်းနေစုံတိုင်းအများအားဟိုကျွန်တော်တို့ကချင်းဆိုတော့အသချင်းလို့ပို့ကိစ္စလေးတွေဒီလိုမျိုးဟိုရုပ်ရှင်ရဲ့ပို့ကိစ္စလေးတကယ်ချင်းနေပေါင်းပြီးရဲ့ပို့ကိစ္စလေးတော့တက်ပြီးပါတယ်ကျွန်တော်တို့လည်းအဲ့လိုပါပဲဟိုအဓိကမင်းခန့်ရဲ့ကျွန်တော်ရဲ့ဟိုပေါ်ဝင်ရဲ့တောရလောကအိမ်လဲနီးကြတယ်ပြီးတော့အဲ့လိုမျိုးညနေပိုင်းဆိုကျွန်တော်တောက်ကြဒီကဂီတာဒီကြပါတော့ပုံမှန်ဂိမ်းဆော့အဲ့လိုမျိုးစုံပြပါတယ်ဗျာမျိုးစုံပဲဟုတ်ကျွန်တော်ကဆင်ခဲ့ကျွန်တော်မင်းခန့်ကဆင်ခဲ့သူ့ရောမင်းကြီးပါသူ့ရောမင်းကြီးကျွန်တော်ကတော့ဒီလိုပါပဲသူ့ရောမင်းကြီးကျွန်တော်တို့ကတော့ဆင်ခဲ့ပါကိုကောက်ဖောလို့ရတဲ့လူတွေဆိုတော့တိတိပါဘောကျွန်တော်နာမည်ပေးတာတခုရှိရသိကြလားငောင်းငယ်လေးကိမမူရီကတော့ကျွန်တော်တို့ကဒါဇေရုနဲ့ဆိုလဲကျွန်တော်ညီလေးလိုပဲမင်းခန့်ဆိုလဲဒါကျွန်တော်တင်ငယ်ချင်းကျွန်တော်တို့အကုန်လုံးကတဖွဲ့တယ်တူသွားတယ်တူစားတယ်ခီးတွေတူသွားတယ်လို့ဆရာရှင်တိုင်ပင်ကြတယ်ကုညီဆရာရှင်ကုညီကြတယ်ဆိုတော့အရင်စီလို့ပါတယ်ကျွန်တော်တင်ငယ်ချင်းခွဲရတယ်ကျွန်တော်ကတနေရသွားလို့တယောက်မပါရင်တော့မပြောတော့သူစိတ်ောက်ကြဝိုင်းခေါ်ကြတယ်အဲ့လိုမျိုးဖြစ်တယ်အခီးတွေကလည်းတနေရတိုင်းလာရှိရပါလားရှိတယ်ရှိတယ်အခုကမအားသေးလို့အကုန်လုံးခဏစောင့်နေလူစောင့်ရထွက်ပါလူစောင့်ရထွက်ဖို့စက်ဝင်ဟိုကကလောလေးတော့ဘူးလေနော်ကလောလေးချောင်းအားရှိရဲအဲကျွန်တော်ကတော့မော်ရိုင်းနဲ့ဆိုလို့ရှိရင်အဲ့လိုကဲကြည့်သွားတာပိုကြိုက်တယ်အဲလိုမျိုးနောက်ပြီးတော့ hiking နဲ့ပတ်သက်ပြီးတော့တောင်တက်တာတွေပါဆိုတော့ကြာပေါ်တော့တအုပ်စုတော့တော်တော်စုံနေပြီတော့တောင်လည်းတက်ပြီးသွားပြီ beach နဲ့ရောက်ပြီးတော့အခုတော့ overseas ထွက်မယ်ဆိုပြီးတော့ overseas ကြည့်တယ်အားတော့ရှိရပါဟုတ်အဲ့ဒါပေါ်ကျွန်တော်တို့တယောက်ကနေသွားတယ်အပြက်လာပြီးဆိုတာနဲ့တရင်ပြန်ဆိုတာလမ်းပေါ်အခုချင်းလာခဲ့အဲအဲ့လိုမျိုးမရှိပါဘူး
ကျွန်တော်တကယ်ချင်းတွေကတော့ဟိုကျွန်တော်တကယ်ချင်းမှာမဟုတ်ပါဘူးကျွန်တော်တို့ဘောဓာရီအကုန်လုံးပေါင်းနေတဲ့ဘောဓာရီကတော့ဘလူကပေါ်မင်းတို့ခြေတယ်ချက်တယ်အဲ့ဒါဘယ်တော့မှမရှိပါဘူးဆိုတော့ကျွန်တော်တို့ကတကယ်တကယ်ချင်းအစ်စ်တယ်လေယောက်ျားလေးဘောဓာရီစစ်တယ်ပေါ်ရပေါင်းတာမဟုတ်ဆိုတော့အဲ့ဒါကြီးကတော့လုံးဝမရှိဘူးတော့တောင်းလိုက်တယောက်ဘလူအောင်မြောင်စလို့ပြောတယ်ဘလူဘလူကယ်ရီလောက်ပြရတယ်ဆက်ဦးကျွန်တော်ဆိုရင်ဂျူနီယာပူကြရတယ်ကော်ဘိုင်လို့မိကန်လို့အစီမီယာကျွန်တော်ဆိုလည်းအများကြီးကယ်ရီရယ်ဗျာဒီအားဘလူလို့ဘလူလို့ပြောကျွန်တော်ဆိုလည်းဒီဘက်မှာကျွန်တော်ရားလင်းဆိုတော့သူတို့ကြောက်ပြတာဒါလုံးမလားလားအများကြီးတိုင်ပြည့်နေတယ်တို့မှအဲ့လိုကြည်ရဲစိတ်လို့မရှိဘူးမှာဟာကျွန်တော်လောလောဆယ်မှာဒီကျွန်တော် MRD 4ပါဗောနော CV တခုတန်တရာကေနဲ့အချစ်ဆိုရဲကားလေးရိုက်ထားတယ်နောက်ပြီးတော့ကျွန်တော်ရုပ်ရှင်3-4ကားလောက်ကျွန်တော်ရုံးနေပဲရိုက်ထားတယ်အဲ့ဒါလေးကတော့ကျွန်တော် OA တက်ဖို့နည်းနည်းလေးလိုနေတာဗောနော်အဲ့ဒါလေးရှိပါတယ်อ่าจนก็แล้วเสร็จพอเมนแค่เนี่ยสร้างละใบเนี่ยมาเมนแค่เนี่ยสร้างละใบเนี่ยมาจะจ้อเปลี่ยนซื้อไอ้กานี่ป่ะเนาะมหาเนี่ยยังไม่ใช่ป่ะไอ้ตัวกูย้ายได้หานี่แหละสิไอ้นี่ก็ห่วงยังไม่อยากดีกูมาอดิสนเนี่ยก็ใช่อะถ้าบ่อเมียนแล้วเมียนแล้วมาเว้ยจ้องตังค์จริงๆเนี่ยบดุเว้ยบาก้ายะโลตัดๆอ่ะจ้องแชร์ไปดิไอ้บัวนี่ซื้อรู้สิลาไปดิอเมียนเนาะไปมาสิป่ะจ้องตังค์จริงๆအဓိကတော့ကုတငယ်ချင်းအရင်လေးဖြစ်တယ်ပြီးတော့ကျွန်တော် DDM စီကလူတွေလည်းဖြစ်တဲ့အတွက်မဖြစ်မနေလာအောင်အပြေအဓိကတော့ကျွန်တော် main camp ပေါ့ကျွန်တော်ရဲ့ကားလေးပေါ့နော်ခေါင်ဆွဲရုပ်သံဆလတ်တွေလေးလာဖို့ရှိပါတယ်ပြီးတော့ဆက်လာပိုင်းလည်းပါလေကျွန်တော်ရဲ့မေလာမေဖို့မြန်တဲ့တူကျွန်တော်ခေါင်ဟိုအောင် sorry တကြောပြန်ဆိုရဲမဟာစီးရီးလည်းရိုက်ဖို့ရှိပါတယ်အကြိုက်ထွက်လာရင်လည်းအပြေကြပါလို့ပြောချင်ပါတယ်ကျွန်တော်တငယ်ချင်းတို့လည်းအပြေပါပရိသတ်များလည်းပဲချစ်ပေးကြပါလို့ကျွန်တော်ကောင်းဆုံးကြိုးစားနေပါတယ်လို့